အားလုံးတာလီဆော့ပါအားလုံးမင်္ဂလာပါဒီနေ့ခါတော့မိတ်ဆွေတွေကိုပြန်လည်မြောက်ပြီးမှာတော့ကျွန်တော်တို့ online shop ရောက်တဲ့မိတ်ဆွေတွေများတဲ့တော်တော်လေးအသုံးဝင်မဲ့နေရာလေးတစ်ခုကိုလုပ်ပြပေးပါမယ်အဲ့ဒါလေးကတော့ကျွန်တော်တို့ဒီ product တွေကိုမိတ်ဆွေတို့ကဒီဖုန်းနဲ့ဒီတိုင်းတက်ပုံရိုက်ပြီးတင်တာနဲ့အတူတူကျွန်တော်တို့ကဒီ product ပုံလေးတွေကိုနည်းနည်းနောက်ခံ background တွေပြောင်းပြီးတော့ကျွန်တော်တို့ live ပေါ်မှာတင်ရင်ပို့ပြီးတော့လူတွေစိတ်ဝင်စားပါတယ်မိတ်ဆွေတို့ရောင်းရမယ်လေးပြောင်းနေပါတယ်โอเคကျွန်တော်တို့ကဒီပုံတွေကိုဗျာဒီတိုင်းတင်တာမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီ product တွေကိုဒီလိုမျိုးကျွန်တော်မျိုးဒီလိုမျိုးတင်တဲ့ဟာတွေကိုကျွန်တော်ဒီလားမကြည့်လားမျိုးကျွန်တော်တို့နောက်ခံ background ထားထားလေးတွေနဲ့ဒီလိုမျိုးလုပ်လို့ရပါတယ်တော်တော်လေးမိုက်တယ်ဗျာမိတ်ဆွေတို့ဒီမိတ်ဆွေရဲ့ဖုန်းနဲ့လုပ်လို့ရပါတယ်မိတ်ဆွေတို့ဒီတိုင်းဒီတက်ပုံရိုက်ပြီးတင်တိတ်အဆင်မပြေဘူးပေါ့ဗျာပြီးတော့ပြေတယ်ပါပြေတယ်ဆိုပေမဲ့လည်းကြီးမကုန်ဘူးပေါ့ဗျာဟုတ်တယ်မလားဒီလိုမျိုးနောက်ခံ background ထားထားလေးတွေကိုကျွန်တော်တို့ဒီလိုမျိုးလုပ်ပြီးတင်တော်တော်လေးမိုက်ပါတယ်ဟုတ်တယ်မလားမကြည့်အဲဒီမှာလုံးဝဒီ professional ဆန်ဆန်ဗျာ premier ဆန်ဆန်အဲ့လိုမျိုးကိုယ့်ရဲ့ product တွေကိုမိတ်ဆွေတို့အဲ့လိုမျိုး live ပေါ်မှာဓာတ်ပုံတွေပို့တင်တဲ့အခါမှာအဲ့လိုမျိုးလုပ်ပြီးတင်တယ်ဘလို့စီပြပါတယ်ဗျာโอเคဒါတွေကိုဘယ်လိုလုပ်ရလဲဆိုရင်မိတ်ဆွေတို့ပြန်ပြီးတော့ပြောပြပါဗျာโอเคအဲ့ဒါကျွန်တော်တို့စလိုက်ကြအဲ့ဒါဆိုရင်တော့မိတ်ဆွေတို့မှာရှိရမယ့်ဟာကတော့ဒီကက် software တစ်ခုရှိရဖို့လိုပါတယ်ဒီကက် software ကိုမိတ်ဆွေတို့ Play Store မှာ download ဆွဲလိုက်ပါโอเคကက်ထဲကိုဝင်ပြလိုက်ပါကက်ထဲဝင်ပြီဆိုတာနဲ့မိတ်ဆွေတွေညောင်တွေ့လာဒီပေါ်လာလေးတောင်းလာလေဒီမှာကျွန်တော်ကဒီမြန်မာလိုပြောင်းထားလို့ဒီလိုမြန်မာလိုပေါ်တာပါဒီမှာ AI ဒီကွန်ပျူတာစီတက်ပုံဆိုတာဒီမှာ AI product ဆိုပြီးတော့ဒီမှာ English လို့ဒီမှာရေးလို့ရှိပါပဲကျွန်တော်တို့မြန်မာလိုပြောင်းထားရင်တော့ဒီမှာကွန်ပျူတာစီများဆိုတဲ့နေရာလေးပဲပေါ်ပါတယ်စာရေးလို့ပေါ်ပါတယ်ဒီလိုမိတ်ဆွေကဒီကက်ကိုမြန်မာလိုပြောင်းမထားဘူးဆိုရင်ဒီနေရာမှာ AI product ဆိုပြီးတော့ပေါ်ပါမယ်โอเคအဲ့ကောင်လေးကိုနှိပ်ပြီးလိုက်ပါโอเคအဲ့ကောင်လေးနှိပ်ပြီးဆိုတော့ ਨੇ ကျွန်တော်ကဒီနေရာမှာဒီကောင်လေးကိုကျွန်တော်လောက်ရပထမဆုံးအနေနဲ့ဒီ tripod လေးကိုပထမဆုံးအနေနဲ့ကျွန်တော်လောက်ပြပြပါမယ်โอเคအဲ့ကောင်လေးကိုနှိပ်ပြလိုက်ပါโอเคပြီးရင်ဒီအောက်က edit ကိုနှိပ်ပြလိုက်ပါ edit ဆိုတဲ့နေရာလေးကိုထပ်နှိပ်ပြလိုက်ပါဒီမှာများပြထားတဲ့နေရာလေးကိုထပ်နှိပ်ပြလိုက်ပါโอเคအဲ့လိုမျိုးပေါ်လာပြီဆိုရင်ဒီမှာတွေ့လိုက်မိတ်ဆွေဒီမှာဘားတိုင်းမှာတွေ့လိုက်ဒီမှာခုလှုပ်နေတဲ့ဒီဟာလေဒါတွေကိုမိတ်ဆွေယူသုံးလို့ရပါတယ်အကုန်လုံးကိုယူသုံးလို့ရပါတယ်ဒီနေရာတွေမှာပရိုမရှိပါဘူးအဲ့ဒါကြောင့်မိတ်ဆွေဒီနေရာမိတ်ဆွေ product နဲ့လိမ့်မဲ့ဒီ color background တစ်ခုကိုရွေးလိုက်ပါโอเคကျွန်တော်ဘေးကိုရွေးလိုက်မယ်ဆိုရင်ကျွန်တော်ဒီကောင်လေးရွေးလိုက်ပါမယ်မိတ်ဆွေကတော့မိတ်ဆွေရဲ့ product နဲ့လိမ့်မဲ့ပုံကိုရွေးလိုက်ပါကျွန်တော်ဒီကောင်လေးကိုရွေးလိုက်ပါမယ်โอเคမိတ်ဆွေကပြီးရင်ဒီပုံကိုမိတ်ဆွေကဒီပုံလေးကိုမိတ်ဆွေသိချင်လားကြည့်ချင်လားဆိုတော့မိတ်ဆွေပုံမှာမူတည်ပြီးတော့သိမယ်ဆိုရင်လဲနဲ့တွင်းမိလိုက်ပါကြည့်မယ်ဆိုရင်လဲနဲ့ပြန်ဆွဲလိုက်ပါโอเคကျွန်တော်ကတော့နေတော့လောက်ထားလိုက်ပါမယ်โอเคအဲ့လောက်ကြီးရပြီပြီးရင်ကျွန်တော်ဒီကောင်လေးကိုယူလိုက်ပါမယ်ဒီကောင်လေးကိုယူလိုက်ပါမယ်ကျွန်တော် background ပြောင်းလိုက်ပါမယ်โอเคဒီနေရာမှာတရားပြည့်အောင်စောင့်ပြရပါမယ်ဒီမှာကနန်းပြည့်နေပါတယ်တရားပြည့်အောင်စောင့်ပြလိုက်ပါโอเคဒီမှာတွေ့လားတရားပြည့်ပြီဆိုရင်ဒီမှာတွေ့လားလုံးဝမိတ်ဆက်လိုက်ပြတွေ့လားနောက်ခံ background ပြောင်းလိုက်တာနဲ့မိတ်ဆွေရဲ့ product ဟာလုံးဝ premier ဆန်တော့ပါပြီတော်တော်လေးမိတ်ပါတယ်အဲ့လိုမျိုးမိတ်ဆွေ online shop ရောက်တဲ့မိတ်ဆွေများအတွက်အဲ့လိုမျိုးကိုယ့်ရဲ့ product တွေကိုဒီလိုမျိုးတက်ပုံနဲ့ဖုန်းနဲ့ရိုက်ပြီးတော့တခါလေးတက်မတင်ပါနဲ့ကိုနည်းနည်းပါးပါးပြင်ဆင်ပြီးမှတင်ပါအဲ့ဒါဆိုရင်မိတ်ဆွေရဲ့ product ဟာလူတွေပို့ပြီးတော့စိတ်ဝင်စားတာပေါ့ဗျာဟုတ်တယ်မလားโอเคအဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီပုံကိုကြိုက်ပြီဆိုရင်ဒီပုံကိုကျွန်တော်တို့သိမ့်မယ်ဆိုရင်တော့ဒီမှာ export ဆိုတဲ့ဒီကောင်လေးကိုထပ်နှိပ်ပြလိုက်ပါဒီကောင်လေးကိုထပ်နှိပ်ပြလိုက်ပါ sorry โอเคအဲ့လိုမျိုးပေါ်လာပြီဆိုတော့ net message ဒီနေရာမှာဒီ done ဆိုတဲ့နေရာလေးကိုတစ်ခေါက်ထပ်နှိပ်ပြလိုက်ပါโอเคရောက်ပြီတစ်ခေါက်တပ်ပုံတစ်ခုကျွန်တော်တို့ရသွားပြီဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်တို့နောက်ထပ်တစ်ပုံကျွန်တော်လောက်ပြပေးပါမယ်အဲ့ဒါဆိုရင်နောက်ထပ်တစ်ပုံလုံးမယ်ဆိုတော့ message ဒီနေရာမှာဒီကောင်လေးကိုထပ်နှိပ်ပြလိုက်ပါโอเคကျွန်တော်ကခုနကโอเคအခုတော့ကျွန်တော်ဒီကောင်လေးကိုယူလိုက်ပါမယ်ဒီကောင်လေးကိုယူလိုက်ပါမယ်ပထမဆုံးတစ်ခေါက်ကတော့ဒီကောင်လေးပါโอเคကျွန်တော်ဒီ paper channel လေးကဒီကောင်လေးကိုယူလိုက်ပါမယ်โอเคအဲ့လိုမျိုးမိတ်ဆွေနှိပ်ပြီးပြီဆိုတော့ ਨੇ ဒီ ADND edit ကိုနှိပ်ပြီးလိုက်ပါโอเคဒီမှာရလာပါပြီရလာပြီဆိုတော့မိတ်ဆွေရဲ့ state ကိုမိတ်ဆွေလိုချင်တဲ့ data နဲ့အသေးလားအကြီးလက်တာကိုယ့်အကိုရွေးပါအဲ့တော့ကျွန်တော်ဒီမှာနောက်ခံ background ကိုရွေးလိုက်ပါမယ်နောက်ခံ background မှာကိုရွေးမလဲဆိုရင်တော့โอเคကျွန်တော်ဒီပုံလေးကိုရွေးလိုက်ပါမယ်ကျွန်တော်ဒီပုံလေးကိုရွေးလိုက်ပါမယ်ဒီပုံလေးကိုနှိပ်ပြီးလိုက်ပါမိတ်ဆွေကတော့မိတ်ဆွေလုံးမဲ့ပုံကိုရွေးပြီးလိုက်ပါကျွန်တော်တရားပြည့်အောင်ဆောင်းပေးလိုက်ပါအဲ့ဒါဆိုရပါပြီ
โอเคဒီမှာတွေ့လားတော်တော်လေးမိတ်ဒီပြတွေ့လားဒီမှာတွေ့လားဒီမှာကျွန်တော်တို့ဒီနောက် background ပုံထားလေးရတော့ပါပြီဒါဆိုရင်တော့မိတ်ဆွေဒီလိုမျိုးလုပ်ပြီးတော့မိတ်ဆွေဖုန်းမှာစစ်ပြီးတော့ပို့တင်တဲ့ခါမှာဒီလိုမျိုးလုပ်ပြီးတင်ရင်မိတ်ဆွေတို့အတွက်ပို့ပြီးတော့အသုံးဝင်လို့ပြောင်းလဲပါတယ်โอเคဒီရင်တော့ကျွန်တော်ဒီဖုန်းလေးကိုစစ်လိုက်ပါမယ်ဒီ export ကိုနှိပ်ပြလိုက်ပါโอเคအဲ့လိုမျိုးပေါ်လာစီပေါ်နာနဲ့တောင်းကဒီ done ကိုနှိပ်ပြလိုက်ပါโอเคအဲ့ဒါဆိုကျွန်တော်တို့ရဲ့ gallery ထဲကိုတွားကြည့်ပါမယ် gallery ထဲတွားကြည့်မယ်ကျွန်တော်မိတ်ဆွေရဲ့ဖုန်း gallery ထဲကိုဝင်ပြလိုက်ပါโอเคပြီးရင်ကျွန်တော်ခုနကလောက်ထားတဲ့ပုံလေးကိုရွေးလိုက်ပါမယ်ဒီမှာပုံတွေ့လားဒါပထမဆုံးဒီကောင်လေးကတော့ဒုတိယပုံပါဗျာကျွန်တော်ခုနကလောက်တဲ့ပုံဒီပုံကတော့ဒီပထမဆုံးလောက်တဲ့ပုံတွေ့လားတော်တော်လေးမိတ်တယ်ဗျာတွေ့လားကျွန်တော်တို့ဒီခုပြောပါဗျာမျိုးမိတ်ဆွေရဲ့ product ပုံကိုဒီလိုမျိုးလုပ်ပြီးတင်ရင်မိတ်ဆွေတို့အတွက်ပို့ပြီးတော့အသုံးဝင်မလို့လည်းပြောင်းလဲပါတယ်လူတွေလည်းပို့ပြီးတော့စိတ်ဝင်စားပါတယ်ဗျာโอเคဒါကတော့မိတ်ဆွေတို့ product online channel ရောင်းတဲ့မိတ်ဆွေတွေများအတွက်ဒီကိုယ့်ရဲ့ product ပုံတွေကိုဒီလိုမျိုးလုပ်ပြီးတင်ရင်မိတ်ဆွေတို့အတွက်ပို့ပြီးတော့အဆင်ပြေလို့ပြောင်းလဲပါတယ်ဗျာโอเคအဲ့ဒါဆိုရင်တော့မိတ်ဆွေတို့အားလုံးအဆင်ပြေကြပါစေဗျာ